Hello အားလုံးပဲမင်္ဂလာပါ။တော့ဒီနေ့ပြောမယ့်သင်ခန်းစာကတော့ဗောနော်ကျွန်တော်တို့ဒီ spray paint automation ကိုကျွန်တော်တို့က sequential flow chart နဲ့ဘယ်လိုရေးမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်။ကျွန်တော်အရင်ဘက်ကဆိုရင်ကျွန်တော်တို့ဒီ spray paint automation ကိုကျွန်တော်တို့ ladder diagram နဲ့ရေးပြပြီးဖြစ်ပါတယ်ဗောနော်။ Okay အဲ့ဒါဆိုရင်ကျွန်တော်တို့ ladder diagram နဲ့ဒီ sequential flow chart ဘယ်လိုကွာခြားလဲဆိုတာကိုသိထားမှာဖြစ်ပါတယ်။အဲ့ဒီအချိန်ကျမှကျွန်တော်တို့ကလွယ်ကူတဲ့ဟာနဲ့ကိုယ့်အကိုရေးဆွဲလို့ရတာဗောနော်။ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီ sequential flow chart နဲ့ဘယ်လိုရေးလဲမပြောခင်မှာကျွန်တော်တို့ဒီ operation လေးကိုတစ်ချက်လောက်လုပ်ကြည့်အောင်ပေါ့နော်အရင်ဆုံးပထမဆုံးကျွန်တော်တို့က place item ထည့်လိုက်မယ်ထည့်လိုက်တဲ့အချိန်မှာဘာဖြစ်မလဲဆိုရင်ကျွန်တော်တို့ stat sensor လေးကမီလင်းလာမှာပေါ့နော်ဒီမှာဆိုရင် HMI မှာဆိုလဲ stat sensor လေးပြန်ရှင်းသင်ခန်းစာမှာဒီကနေတွားတဲ့အခါမှာဒီကောင်မီးပိတ်သွားလာမသွားလာကျွန်တော်သိချာမှဖြစ်လိုက်ဘူးเนาะအခုတော့ပြင်ထားတယ်ပြင်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အခုဒီ stat sensor ကိုLED မီးလင်းပြီဆိုတော့မှကျွန်တော်တို့ step button ကိုနှိပ်လိုက်မယ်အမှဘာလို့ဖြစ်တယ် start sensor မှာပစ္စည်းမရှိတော့ပျောက်သွားမယ် and sensor ကိုသွားထိမယ်ပေါ့နော် and sensor ထိပြီဆိုတော့မှကျွန်တော်တို့က spray paint 10 second လောက်လုပ်မယ်10 second ပြည့်ဆိုတော့မှ and sensor လေးပျောက်ပြီးတော့ဘယ်ကိုသွားထိမလဲဆိုရင် start sensor ကိုသွားထိမယ်အဲ့ဒီခါကျမှဘာဖြစ်သွားလဲဆိုရင် number တစ်ခုတိုးသွားပါတော့တိုးသွားပြီးတော့ကျွန်တော် operation လမ်းပိတ်သွားမယ် spray paintပြီးတော့ဒီမှာ remove painted path ဆိုတဲ့ဟာလေးက blinking ဖြစ်နေမှာပေါ့ okay ဒါဆိုရင်ကျွန်တော်တို့က acknowledge လုပ်ပြီးတော့မှ step button ကိုပြန်နှိပ်ပေးရမှာပေါ့နော်ဒါဆိုရင်ဒါ painted path painted လုပ်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအရင်ဆုံးဒီအစိမ်းလေးကိုဖယ်လိုက်မယ်ပေါ့နော်ဖယ်လိုက်ပြီးတော့မှအသစ်အဖြူလေးပြန်ထည့်လိုက်မယ်ပေါ့ပြန်ထည့်ပြီးတော့မှကျွန်တော်တို့ step button ကိုပြန်နှိပ်ဒီမှာကျတော့ကျွန်တော် automation animation ဆိုတဲ့အတွက်ကြောင့်မလို့0နဲ့1ပဲရှိတာပေါ့နော်အမှန်တကယ်ဆိုရင်2သွားမှာပေါ့ okay spray paint 7နှစ်ပြည့်ရနဲ့ဒီ painted မီလေးက off သွားမှာပေါ့နော်အော်ပြီးတော့ motor reverse စလဲပြီးတော့ start sensor ထိတဲ့အခါမှာ operation မရှိတော့ဘူး operation ပြီးဆုံးသွားပြီပေါ့ okay ပြီးတော့မှ acknowledge button နှိပ်ပြီးတော့ဒီကောင်လေးကို remove လုပ်တဲ့အခါမှာကျွန်တော်တို့ start sensor မှာမီးမလင်းတော့ okay အဲ့ဒါဆိုရင်ကျွန်တော်တို့ဟိုတော့ကြည့်ရအောင်နော် sequential function chart နဲ့ဘယ်လိုဆွဲလဲဆိုတာတစ်ချက်လောက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော်ပထမဆုံးပေါ့နော်ဒါတွေကကျွန်တော်ရှေ့ lesson က ladder diagram နဲ့ step by step ဆွဲထားတဲ့ဟာပေါ့အဲ့ဒီတော့ကျွန်တော်ကဒီဟာကိုမသုံးတော့ဖြစ်တဲ့အတွက်ကြောင့်ကျွန်တော် main ထဲမှာဒီ spray paint ladder diagram block လေးကိုကျွန်တော်ဖြတ်လိုက်မယ် okay နောက်တဲ့ add new block ခေါ်လိုက်မှာပေါ့နော် add new block ခေါ်ပြီးတော့ကျွန်တော်က ladder diagram နဲ့ဆွဲမှာမဟုတ်ဘူး sequential function chart နဲ့ဆိုရင်တော့ဒီ function ထဲမှာဆိုရင်ဒီ function နှိပ်လိုက်ရင်တော့ဒီထဲမှာgraph ဆိုတာမရှိဘူးပေါ့နော်ပြီးတော့ SFC ကလည်းမရှိဘူးနောက်ဒီ function block ထဲမှာပဲ graph ဆိုတာရှိတယ်ဒီ graph ကိုဘာလို့လဲခေါ်လဲဆိုတော့ sequential function chart လို့ခေါ်တယ်ပေါ့နော်ဒီမှာကျတော့နာမည်ပေးထားတာ graph လို့ပေးထားတာအဲဒီ graph ကိုနှိပ်ပြီးတော့နောက်နာမည်တစ်ခုပေးလိုက်ပါပေါ့နော် spray paint SFC လို့ပေးလိုက်မယ် okayဒါဆိုရင်ကျွန်တော်တို့ spray paint block လေးပေါ်လာပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ main ထဲကိုအရင်ဆုံးဒီ spray paint လေးကိုအရင်ဆုံး block လေးထည့်ထားလိုက်ပါနောက်သူရဲ့ block ရဲ့ diagram ဒီလိုပုံစံလေးပေါ့အဲ့ဒါဆိုရင်တော့ဒီမှာဘာမှလုပ်ဆရာမလိုပေါ့နော်မလုပ်ဘဲနဲ့ကျွန်တော်တို့ဒီထဲမှာ graph သွားဆွဲမယ်ဆိုတော့ကျွန်တော်တို့ step by step တစ်ချက်ပြန်ကြည့်အောင်ပေါ့နော်ပြန်ကြည့်မယ်ဆိုတော့ဒီမှာဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ step ကဘယ်နှခုရှိလဲဆိုရင် step 5ခုရှိတယ်ဒီမှာ step 1ရှိနေပြီပေါ့နော်ဒီကောင်လေးကဘာလဲဆိုရင် step နဲ့ transition ပေါင်းထားတာပေါ့နော်ဒါဆိုရင်ဒီတစ်ခုက step တစ်ခုတည်းဒါကကျတော့ transition တစ်ခုတည်းပေါ့နော်ဒါလေးက end transition လောက်တာဒီကောင်လေးကကျတော့ဒီ transition ကနေမှဘယ် step ကိုပြောင်းခြင်းလဲဆိုရင်တော့ဒါလေးနဲ့ပြန်သွားတာပေါ့ဒီဟာလေးကတော့ဒီ alternative ပေါ့နော်နောက်ထပ် transition တစ်ခု parallel ထပ်ပေါင်းပြီးတာပေါ့နော်ဒီကောင်လေးကကျတော့ဘာအတွက်လဲဆိုတော့သူကဖြိုင်းတူလုပ်ဖို့အတွက်ပေါ့ဖြိုင်းတူလုပ်ရင်ဒါလေးသုံးမှာပေါ့နော်โอเคအဲ့ဆိုတော့ကျွန်တော်တို့အရင်ဆုံး step ကဒီမှာကဘယ်နှခုရှိလဲဆို5ခုဆိုတော့ကျွန်တော်ဒါလေးကိုဆက်လက်မှတ်ပြီးတော့ဒီ transition နဲ့ step နဲ့ transition ပေါင်းထားတာလေးကိုထည့်ပေးပါပေါ့နော်အခုဆိုရင် step 2 3 4 5အားလုံးပေါင်း step က5ခုရှိတယ်အဲ့ဆိုရင်နောက်ဆုံးတစ်ခုကဘယ်သွားမှာလဲဆိုရင် step 1ကိုပြန်သွားမှာအဲ့တော့ကျွန်တော်ကဘာသုံးမဲ့ဒီကောင်လေးကိုကလစ်တစ်ချက်နှိပ်ပြီးတော့ best step သွားမှာကိုသွားခြင်းတဲ့ step က step 1ကိုနှိပ်လိုက်မယ်
ဒါဆိုရင် step 5ကနေမှ step 1ပြန်သွားတယ်ဟုတ်ပြီအဲ့ဒါဆိုရင်တော့ဒီထဲမှာဆွဲကြည့်အောင်ပေါ့နော်ပထမဆုံး step အနေနဲ့ကဘာမှလုပ်ဆရာမလိုဘူး transition ကိုကြည့်မယ်ဆိုရင်တော့ step sensor activate ဖြစ်ရမယ် step button နှိပ်ပေးရမယ်ဆိုတော့ဒါကပထမဆုံး transition ဒါလေးကို click တစ်ချက် click တစ်ဖက် click နှိပ်လိုက်မယ်နှိပ်ပြီးတော့ step sensor ရဲ့ step button နဲ့ထည့်မယ်ပေါ့နော်နှစ်ခုထည့်မယ်ပေါ့ဒီကောင်လေးကိုချက်ခြင်းဒီဟာလေးကိုနှိပ်လိုက်ရင်အကုန်လုံးပေါ်လာလိမ့်မယ်ပေါ့နော်ဒါလေးကို minimize လုပ်ခြင်းဒါလေးနှိပ်လိုက်ရင်ဒီထဲဝင်သွားတယ် okay ဒါဆိုရင်ဒီဟာကို double click နှိပ်ပြီးတော့ဗာထည့်မယ်ဆိုရင် step sensor နောက်တစ်ခုက step button ဟုတ်ပြီဒါဆိုရင်ဒီ transition လေးပြီးသွားပြီပေါ့နော်အဲ့ဒါလေးကို minimize ခဏလုပ်ထားလိုက်အခုက step 2ပေါ့နော် step 2ကဘာဖြစ်မှာလဲဆိုတော့ motor forward လဲမယ် operating light on မယ်ဟုတ်ပြီကြည့်မယ်ဆိုရင် motor forward ကဒီ step တစ်ခုမှာပဲလဲမှာပေါ့နော်ဒီအောက်မှာ motor forward မရှိတော့ဘူးဒါအကုန်လုံး motor stop ဖြစ်သွားမယ်ဆိုတော့ဒီ motor forward တော့ကျွန်တော်ကဒီထဲမှာအရင်ဆုံးသူ့ရဲ့ရေးလိုက်မယ်ပေါ့နော် motor forward သူ့ရဲ့ qualifier ပေါ့နော် qualifier မှာကျွန်တော်တို့ and ထည့်လဲရတယ် set ထည့်လဲရတယ်ပေါ့နော် set ကြတော့ကျွန်တော်တို့ဒီမှာ step 2မှာ set ထည့်ရင်သူက stop လုပ်မဲ့နေရာမှာဆိုရင်ကျွန်တော် reset ပြန်ထည့်ပေးရတယ်နော်ဘယ်မှာ stop လုပ်မှာလဲ step 5မှာ stop လုပ်မှာဆိုရင် step 5မှာ reset ထည့်ပေးရမယ်အခု motor forward က step 2မှာလုပ်မှာ step 3ကျရင် off မှာအဲ့တော့ကျတော့ကျွန်တော်တို့ကဒီ step 2မှာ set ကိုသုံးလိုက်မယ်ဆိုရင် step 3မှာ reset ပြန်လုပ်ပေးရမယ်နော်အဲ့ဒါကျတော့အလုပ်ပို့တယ်ပေါ့နော်ကျွန်တော်တို့ဒီ step တစ်ခုထဲမှာပဲ motor forward လဲမှာဆိုတော့ကျွန်တော်တို့ကဒီ step မှာပဲလုပ်မဲ့အတွက် and နဲ့ပဲသုံးပေးလိုက်မယ်ဒီ step 2ကျော်ကနေ motor forward မလဲတော့ဘူးပေါ့နော် okay operating light ကိုတစ်ချက်ကြည့်မယ်ဆို operating light ကဒီမှာ on မှာပေါ့နော်ဒီမှာ off မှာလဲဆိုတော့ကျွန်တော်တို့ကဒီမှာ operating light off မှာ step 5ရောက်မှာ off မှာအဲ့တော့ကျွန်တော်တို့ကတခါတည်းဒီကောင်ကိုဒီမှာလဲ and ဆိုပြီးတော့မထည့်တော့ဒီမှာ set တခါပဲလုပ်လိုက်တော့မယ် operating light ကိုပြီးတော့မှဒီ step 5ရောက်မှာ reset ပြန်လုပ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကနောက်တစ်ခုကပါလဲဆိုရင် operating light ပေါ့သူရဲ့ qualifier ကိုကျွန်တော်ကဘာပဲထည့်လိုက်တော့မယ် set ပဲထည့်လိုက်တော့မယ်ဒါပေမဲ့သူ့ကို reset လုပ်ပြီးဖို့လိုတာပေါ့နော်ဘယ်ရောက်မှာလဲဆိုရင် step 5ရောက်မှာ step 5ရောက်မှာ off မှာဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီမှာ step 2ရောက်သွားပြီပေါ့နော် step 2ရောက်သွားပြီဆိုတော့ဒါလေးပြီးသွားပြီဆို minimize ခဏလုပ်ထားလိုက်မယ် transition 2ရောက်သွားပြီနော် transition 2က end sensor ကိုထိရမယ်တဲ့အဲ့ဆိုတော့ကျွန်တော်တို့ဒါလေးဆွဲပြီးတော့ဒီမှာ end sensor ထည့်လိုက်မယ်ဒါဆိုရင်ဒီ transition ပြီးသွားပြီပေါ့နော်နောက်ပိတ်ထားမယ်ပြီးတော့ step 3ရောက်သွားပြီ step 3ရောက်သွားပြီဆိုတော့ step 3ကဘာလုပ်မှာလဲဆိုရင် motor stop မယ်ဆိုတော့ motor ကဒီ step မှာဒီ step ကျော်တာနဲ့ stop သွားပြီဒါကိုစဉ်းစားကြမလို့တော့ဘူး spray paint light က on မယ်တဲ့အဲဆိုရင် spray paint light က on မယ်ဘယ်အချိန်မှာ off မှာလဲဆိုရင် spray paint light off step 4မှာ off မှာဆိုတော့ကျွန်တော်တို့ကဒီ step 3တစ်ခုထဲမှာ on မယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ and qualifier ကိုပဲသုံးလိုက်ပါတော့ spray paint motor stop ကထည့်စရာမလိုတော့အဲ့တော့နောက်ထည့်ရမှာက spray paint light qualifier က and ဟုတ်ပြီဒါပြီးသွားပြီဆိုရင်တော့ minimize ခဏလောက်ထားလိုက်မယ် step 3ပြီးရင် step ဒီ transition ပေါ့နော် transition ပါလဲဆိုရင် timer on t on ရဲ့10စက္ကန့်ပြည့်မှာကျွန်တော် step 4ရောက်မှာဆိုတော့ကျွန်တော်တို့ဒီ step 3ထဲမှာဗာထည့်ပေးလို့လဲဆိုရင် timer ထည့်ပေးလို့လဲပေါ့နော်အဲဒါဆိုရင်ကျွန်တော်တို့ဒီအရင်ဆုံး timer ကို step 3ထဲမှာ timer လေးထည့်လိုက်မယ်ထည့်မယ်ဆိုတော့ဒီထဲမှာ instruction ထဲမှာ sequence ဒီမှာ timer ရှိတယ် graph timer t on ကိုထည့်ပေးမယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ t on 1လို့ပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ဒါလေးခဏချဲ့လိုက်ပါနော်ဟုတ်ပြီ
သူ့ရဲ့ in ကဘာဖြစ်နေရမှာလဲဆိုရင်သူက1ဖြစ်နေရမှာပေါ့နော်ဒီ timer ကို1ပေးမှ timer စကောက်မှာဆိုတော့ timer ကို1ဖြစ်နေရမယ် preset တိုင်းကြတော့ကျွန်တော်တို့ဘယ်လောက် second ထည့်မှာလဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့10 second ဆိုတော့ t hash 10 second လည်းထည့်လို့ရတယ် t hash 10s လည်းထည့်လို့ရတယ်ပေါ့နော်ဒါမှမဟုတ်10 second ဆိုပြီးလည်း10ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ Q တို့ ET တို့မှာဘာမှမသုံးတော့ဘူးပေါ့နော် okay ဒါဆိုရင်ဒီ step 3ရောက်တာနဲ့ spray paint လိုက်လဲ on မယ်ဒီ timer လဲစကောက်နေမှာပေါ့နော် okay ဒါဆို timer 10 second ပြည့်တာနဲ့ဒါဆိုရင်တို့က timer ရဲ့ Q output ကိုဘာမှထည့်ပေးရမလဲဒီ transition မှာထည့်ပေးရမှာပေါ့နော်ဒီ on Q ဆိုတော့ဒါလေးကိုဒါဆိုရင်နောက်ထပ်မဲ့ဟာပါလဲဆိုတော့ t on 1ရဲ့ Q output ပေါ့နော် okay 10 second ပြည့်ပြီဆိုတာနဲ့ step 4ကူးသွားမယ်အဲဆိုရင်ဒီအားလည်းပြီးသွားပြီဒီကောင်လည်းပြီးသွားပြီအခုဘယ်ရောက်သွားပြီလဲဆိုရင် step 4ရောက်ပြီပေါ့နော် okay step 4လေးဖွင့်လိုက်မယ်ဖွင့်လိုက်ရင် step 4ကဘာလုပ်မှာလဲဆိုရင် spray paint light off မယ်ဆိုတော့ဒီမှာက spray paint light ကို on နဲ့ပဲထားပြီးတာပေါ့နော် on နဲ့ပဲထားပြီးတဲ့ဆိုရတော့ကြောင့်မလို့ step 4ရောက်တာနဲ့ off ပြီးသားဖြစ်သွားပြီအဲဒါစဉ်းစားကြမလို့တော့ဘူးဘာလို့စဉ်းစားမလဲဆိုရင် motor reverse လဲမယ်ဆိုတာစဉ်းစားမယ် motor reverse က step 4မှာလဲမယ် step 5မှာ off တော့မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က qualifier ကို and မဲသုံးလိုက်မယ်ပေါ့နော် motor reverse ကို motor reverse qualifier ကို and မဲသုံးလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီရောက်သွားတယ်အဲဆိုရင်တော့ဒီ transition ပေါ့နော်ဒီ transition ဘာထိရမလဲဆိုရင်တော့ stat sensor ကိုထိပေးရမှာဆိုတော့ဒီမှာဘာထည့်မလဲဆိုရင် stat sensor ထည့်ပေးမယ်ဟုတ်ပြီ stat sensor ကိုထိပြီဆိုတာနဲ့ step 5ရောက်ပြီပေါ့နော်ဒါလေးပြလိုက်တော့မယ် step 5ကျတော့ဘာလုပ်မလဲဆိုရင် motor stop မယ်ဆိုတော့ဒီ motor reverse stop မယ်ကိုပြောတာပေါ့နော်ဒါဆိုရင်ဒီမှာ motor stop ပြီးသွားပြီဘာဖြစ်လို့လဲဆိုတော့ဒီမှာ and qualifier ပဲတုံးထားတော့ motor stop ပြီးသွားပြီ remove painted pad က blinking ဖြစ်မယ်ဆိုတော့အရင်ဆုံး blinking ကိုမစဉ်းစားဘဲနဲ့ remove painted pad ကိုကျွန်တော်တို့ထည့်ပေးရမှာပေါ့နော်ဟုတ်ပြီအဲဆိုရင် remove painted pad ဒီ step 5မှာလောက်မှာဆိုတော့ qualifier and သုံးမယ် operating light က off မယ်ဆိုတော့ operating light ဒီကျွန်တော်တို့မှာအစထားတာလဲဆိုရင် step 2မှာစထားတာ step 5မှာ off မှာအဲဒီဒီနှစ်ခုထည့်ပေးရမယ် increase count ဆိုတော့ counter တစ်ခုထည့်ပေးရမယ်ဒါဆိုရင်ကျွန်တော်တို့အရင်ဆုံး remove painted pad ထည့်မယ်ပေါ့နော် remove painted pad light ကိုဒီ step မှာပဲ on မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်က and နဲ့ပဲထားမယ်နောက်တစ်ခုကဘာလဲဆိုရင် operating light ကကျွန်တော်တို့ step 2မှာက set လုပ်ထားတယ်ဆိုတော့ step 5မှာကျွန်တော်တို့ဘာလုပ်ပေးမလဲဆိုရင်ဒီ set လုပ်ပေးမယ် okay နောက်ဆုံးတစ်ခုကျန်တာကဘာကျန်မလဲဆိုရင် increase count ဆိုရင်တော့ counter တစ်ခုထည့်ပေးမယ်ပေါ့နော် counter တစ်ခုကိုကျွန်တော်ဒီမှာယူမယ် instruction ref action ဒီမှာ counter app ctu လေးသုံးပြီးတော့ဒါလေးကို drag ဆွဲပြီးတော့ဒီမှာအစိမ်းလေးပေါ်တဲ့နေရာမှာထည့်လိုက်ပါတော့ဒါကိုကျွန်တော်ကဘာထည့်မလဲဆိုရင် ctu 1လို့ထားလိုက်မယ် okay ဒီမှာတခုတိထားမှာပါလဲဆိုရင်ခုနကတော့ timer တော့ကဒီ in နေရာမှာဟိုထည့်တာပေါ့နော် timer တော့က in နေရာမှာ1ထည့်တာသူကြတော့ counter up လုပ်မဲ့နေရာမှာကြတော့ cu ဆိုတဲ့နေရာမှာဗာထည့်ရမလဲဆိုရင်ကျွန်တော်တို့ဒီ counter ကို up လုပ်မဲ့ sensor ကိုထည့်ပေးရအောင်ပေါ့နော်ဒီ counter ကိုဘယ် sensor up လုပ်ပေးမှာလဲဆိုရင်ဒီ stat sensor လေးက count လုပ်ပေးမှာပေါ့နော်အဲဒီအတွက်ကြောင့်မလို့ cu နေရာမှာဗာထည့်ပေးရမယ်ဆိုရင် sensor နာမည်လေးထည့်ပေးရမှာဖြစ်ပါတယ် st stat sensor ဟုတ်ပြီ reset လုပ်မှာလားဆိုရင်ကျွန်တော်တို့ကဒီနေရာမှာ reset မလုပ်တဲ့အတွက်ကြောင့်မလို့ reset နေရာမှာ0ထည့်ပေးမယ် preset count ဘယ်နှကောက်ထားမှာလဲဆိုရင်ကျွန်တော်တို့လိုမယ်account 100ထားလိုက်မယ်ပေါ့နော်ကျန်တာကိုဘာမှလုပ်ဆရာမလိုပါဘူး okay ဒီနေရာမှာကျွန်တော်တို့ start sensor ကိုထိပြီဆိုတာနဲ့
step 5လည်းရောက်ပြီ step sensor လည်းထိပြီဆိုတော့လည်းဘာဖြစ်မလဲဆိုရင် counter counting လုပ်မယ်အရှိမလည်းကျွန်တော်တို့ step sensor ရှိပြီးသားဒါပေမဲ့ကျွန်တော်တို့က count လုပ်ဖို့အကြောင်းမရှိဘူးဘာဖြစ်လို့လဲဆိုရင် counter ထည့်ထားတဲ့ဟာကပုံမှန်ထည့်ထားလာတယ်ဆိုရင် step 5မှာထည့်ထားတဲ့အတွက်ကြောင့်မလို့ဒီ step 5ရောက်တယ်ပြီးတော့မှ step sensor ထိရဆိုတော့မှ counting လုပ်ပေးမှာဖြစ်ပါတယ်နောက်ပြီးအဲ့ဒါဆိုရင်ကျွန်တော်တို့အကုန်လုံးပြီးသွားပြီကျွန်တော်တို့မပြီးတာကဘာလဲဆိုရင်ဒီ blinking တို့ blinking မပြီးသေးဘူးနောက်တစ်ခုကကြံသေးတာဘာလဲဆိုရင်ဒီ counter ကိုဘယ်လို reset လုပ်ရမလဲဆိုတာရှိသေးတယ်ဗောနော်ဘယ် step ရောက် reset လုပ်ရမှာအဲ့ဒါရှိသေးတယ်အဲ့ဒါကကျွန်တော်နောက်မှတစ်ချက်ပြန်ပြင်မယ်ဗောနော်အခုဒီဟာလေးကိုပဲတစ်ချက်စမ်းကြည့်မယ်စမ်းကြည့်မှကျွန်တော်တို့ကြံသေးတာပါရှိမလဲဆိုရင် acknowledge button ကို step 5ကနေ acknowledge button ကိုနှိပ်မှပဲရောက်မှာလဲ step 1ကိုရောက်မှာအဲ့ဒီအတွက်ကြောင့်မလို့ဒါလေးတွေခဏပိတ်ထားမှာနောက်ပြီး step 5ဆိုရင်ကျွန်တော်တို့ဒီ transition နေရာမှာပါလေအဲ့မှာဆိုရင် acknowledge button ထည့်ပေးရမယ်ဒီဟာတွေကကျွန်တော်တို့အရင်တည်းကဟိုဘာလဲ variable တွေကထည့်ပြီးသားเนาะ letter diagram ဆွဲတဲ့အချိန်မှာကျွန်တော်တို့ထည့်ပြီးသားတော့ကျွန်တော်တို့ဘာမှ define လုပ်စရာမလိုဘူးပေါ့နော်အဲ့ဒီဟာလေးတွေပဲကျွန်တော်ပြန်သုံးလိုက်တာဟုတ်ပြီဘာထုံးမှာဆိုရင် acknowledge button ထည့် ACK button ထည့်ဟုတ်ပြီဒီ acknowledge button နှိပ်မှကျွန်တော်ဘယ်သွားမလဲဆိုရင် step 1ကိုသွားမှာပေါ့နော် okay အဲ့ဆိုတော့ဒီဟာလေးပြီးသွားပြီပေါ့နော်ဒါလေးအခုရသမျှလေးတစ်ချက်လောက်စမ်းကြည့်အောင်ဒါလေးခဏချဲ့ထားလိုက်နောက်ပြီးအဲ့ဆိုရင်ဒါလေးကိုအရင်ဆုံး save project လုပ်ပြီးတော့ download လုပ်လိုက်โอเคအခု step 1ပေါ့နော် step 1 step sensor ထိမယ်ဆိုတော့ကျွန်တော်ကcontrol function F2 ခဏထားလိုက်မယ် step button ဆိုတော့ကျွန်တော်ကဖိပြီးတော့ပြန်ကြောက်မှာဆိုတော့ control function F2 F3 ဒါဆိုရင်ဒီနေရာမှာ motor ကဘာဖြစ်နေပြီလဲ forward လည်နေပြီပေါ့နော် motor true operating line ကလည်း true အဲ့တော့ motor လည်နေပြီဆိုတော့ကျွန်တော်တို့ဒီကောင်ကိုဟိုလုပ်ပြလို့ရတယ်0ပြန်ထားလိုက်ပါပေါ့နော်ဒီမှာသူကဒီ step ရောက်ပြီဆိုတော့ဒီ step လေးကတည်သွားတာအဲ့တော့ right click နှိပ်ပြီးတော့ပဲ0ထားလိုက်အဲ့တော့ဆို step sensor နောက်ဆုံးမှပြန်သုံးမှာဆိုတော့ဟုတ်ပြီအဲ့ဆိုတော့ step 2ရောက်ပြီအဲ့တော့ end sensor ထိလိုက်မှာပေါ့နော် end sensor ထိမယ်ဆိုတော့ end sensor modify 1အဲ့ဆိုရင် step 3ရောက်သွားပြီပေါ့နော် step 3ရောက်ပြီဆိုတော့ဒီမှာ timer 10 second ရည်နေပြီပေါ့နော်10 second ပြည့်ရတယ်ဒီကောင်လေးလုပ်ပြီးတော့ step 4ပြောင်းသွားမယ်အဲ့ဒီအချိန်မှာokay နော် spray paint light ကခုနက on နဲ့အခု off သွားပြီပေါ့နော် step 4ရောက်သွားပြီ step 4ရောက်ပြီဆိုတော့ကျွန်တော်တို့ဘယ် sensor ကိုထိပေးရမလဲဆိုရင် step sensor ထိပေးရမယ်ကျွန်တော်တို့ okay right click 1အဲဆို step 5ရောက်သွားပြီ step 5ရောက်သွားပြီဒါပေမဲ့ကျွန်တော်တို့ပစ္စည်းပြန်ဖယ်မယ်ပေါ့နော်ပစ္စည်းပြန်ဖယ်မယ်ဆိုတော့ကျွန်တော်တို့ဒီ step sensor လေးမှာကျွန်တော်တို့က0ပြန်ထားလိုက်မယ်အဲ့ခါကျတော့မှကျွန်တော်တို့ acknowledge button ဒီချိန်မှာဘာဖြစ်နေပြီလဲဆိုတော့ remove painter pad ဒီမီးလင်းနေပြီ operating light ဒီ off သွားပြီ okay အခုက counter ပေါ့နော် counter ရှိနေပြီပေါ့နော် counter ကကျွန်တော်တို့ဘယ်မှာတွားကြည့်မလဲဆိုတော့ HMI ကျမှပဲတစ်ချက်ကြည့်ရအောင်ပေါ့နော်ဒီမှာမပေါ်ဘူးပေါ့နော် okay အဲ့တော့ကျွန်တော်ဘာလုပ်မလဲဆို acknowledge button လေးနှိပ်လိုက်ပါတော့ control function F2 1နဲ့ရင် press လုပ်လိုက်မယ်ပြီးရင်0နဲ့ release ပြန်လုပ်ဒါဆိုရင်ဘာဖြစ်သွားပြီလဲဆိုရင်ကျွန်တော်တို့ step 1ပြန်ရောက်သွားပြီ okay အဲ့ဆိုတော့ကျွန်တော်တို့ဒီခါလေးကို HMI နဲ့တွဲပြီး home လုပ်ကြည့်မယ်